ဒီတော့ရစည်ကလည်းပဲနောက်တစ်ခါမှာเนาะသူ ਆ ဒီမ दीना နဲ့ပတ်သက်ပြီးပူပြီးအယုံဆိုင်လာတယ်။เนาะအယုံဆိုင်ပြီးသူပါလို့လဲဆိုတော့ဒီတော့ဟာသက်သိုင်းတခင်နဲ့အဗ္ဒူလာဘင် Zubayd တခင်လို့တွာတာเนาะဒါမ दीना ရဲ့အုပ်ချုပ်ရေးမှူး Walid bin Uthba အတုံးမကြလူဆိုပြီးတော့ချက်ချင်းပဲ Walid bin Uthba ကိုဖြုတ်ပြီးတော့သူ့ရဲ့နေရာမှာเนาะ Ahmad bin Sa'id ဆိုတဲ့သူကို နောက်တယောက်အဲ့ဒီတယောက်ကိုပြောင်းပြီးထားလိုက်ဒီတော့ဒီအမတ်ဘင်ဆာအစ်ကတတော်တော်ကိုမှာရက်ဆက်တဲ့နေရမှာနေအောင်မရှိအောင်ကြောကြရတူအဲ့ဒီလိုနဲ့တူရမ်ဇန်လာရေမဒီနာကိုရောက်လာတယ်ရောက်လာပြီးတော့တူမဒီနာရောက်ပြီးချက်ချင်းပဲတူကစမ်ချိန်ပြီးပြောတယ်ငါမကာအူခြေတက်မယ်ခြေတက်ပြီးတော့ဒီနော်ဟုစိုင်းသခင်နဲ့အဗ္ဒူလာဘင် Zubayr သခင်ကိုမယမကာတူတော်ပြီးဖမ်းမယ်အဲ့ဒီလိုကစမ်ချိန်ပြီးပြောတယ်တိုးပေမဲ့ နော်အချိန်အခါဘယ်လိုဖြစ်သွားလဲဆိုတော့သူရောက်ပြီးတိတ်မချဘူးရမ်ဇန်လကုန်ပြီးရှော်ဝလရောက်လာတယ်။နော်ရှော်ဝလရောက်ပြီးဆိုရင်အဲ့ဒီအချိန်အခါကတည်းဟာဂျီတွေဆီမက္ကာကိုလာတဲ့အချိန်ဒီတော့ရှော်ဝလနော်ဇူလ်ကေဒါဇူလ်ဟိ ज्जा ဒီ3လတာဟာဂျီတွေမက္ကာကိုလာနေတဲ့အချိန်ဖြစ်တဲ့အတွက်အဲ့ဒီ3လအမြဲတမ်းနော်ဒီမက္ကာမဒီနာတခွင်ကိုလုံးဝငြင်းငြင်းကြမ်းပဲထားရတယ်ဘာဖြစ်လို့လဲဆိုတော့စစ်တီပါဒီမတိုက်ရောက်ဟာဂျီတွေအနှောက်အယှက်ဖြစ်ဒီတော့ဒီအခုအစ်သေးရောက်လာတဲ့ နော်ဒီမဒီနာရဲ့အုပ်ချုပ်ရေးမှူးကနော်တူမကါကိုသူချက်ချင်းတော်ပြီးခြေတက်ပြီးတော့ဟာသသူဆိုင်တခင်နာအဗ္ဒူလာမင်ဇူဘေတကေဖမ်းကြ။တူပေမဲ့အချိန်အခါရှော်ဝယ်ဖြစ်သွားတဲ့အခါကျတော့သူရှစ်ဆက်တူကိုခတ်တော့တယ်။အဲ့ဒီလိုနဲ့ဘလို့မဆိုသူဟက်ခါလာပြီးတဲ့အထိတော့ဆောင်းကိုဆောင်းရတော့အဲ့ဒီလိုနဲ့နော်ဟက်ခါလာပြီးမှပဲဘကာကိုခြေတက်ပြီးတော့နော်ဟာသသူဆိုင်တခင်ကိုတော်ပြီးဖမ်းမယ်ဆိုပြီးတော့ဒီနော်အခုအသိရောက်လာတဲ့ဒီအမဒ်ဗင်ဆိုင်အစ်ကဆုံဖြတ်လိုက်တော့တယ်။ အဂူမကမဟာဒစ်အဗ္ဒူလလဟ်ဘင်ဆူဘိုင်တကိနားဟာဒစ်ဟူစိုင်းတကိနားဒီကိစ္စနဲ့ပတ်သက်ပြီးတိုင်းမင်းနဲ့ဘယ်လိုလုံးရင်ကောင်းမလဲ။နော်တိုင်းမင်းတို့ဒီအဖြစ်ထွက်တဲ့ယဇီဒ်ကရောဒီအမီရ်ဖြစ်ချင်းယဇီဒ်ကဒီနော်ဘက်ဒီလိုက်ပြီးတော့နော်ဘက်လို့ပို့လိုက်တောင်းဆိုနေခြင်းကိုတတ်နိုင်သလောက်နော်တားဆီးဖို့ကြိုးစားမယ်။နော်အဲ့ဒီကိစ္စဆက်လုံမဲ့ဆိုပြီးတော့ဆုံးဖြတ်ပြစ်။ တော်ကောင်းပြီးတာစီဖို့စူးစမ်းပါတော့မှန်တယ်တာစီဖို့အတွက်စူးစမ်းတဲ့ကိစ္စကိုဘေးနရာကနေလုံမလဲဘေးနရာကိုဒါအ धिक နေရထားပြီးတော့လုံเนาะအဲ့ဒီမှာတော့အဗ္ဒူလာဘင်ဆူဘေသခင် ਨੇ เนาะဟာဇတ်ဟุစိုင်းရဒီအလာဟုတာလာနုသခင်ကြားထဲမှာသဘောထားမတိုက်ဆိုင်ဘူးအဗ္ဒူလာဘင်ဆူဘေသခင်ရောเนาะအဲ့ဒီเนาะဒီယဇီဒ်ကိုကဲအမီလ်ဖြစ်ချင်းကိုတာစီဖို့အတွက်เนาะဘေးနရာကိုအ धिक ချေပြုတ်ပြီးလုံမလဲဆိုတော့မက္ကာကိုလုံမယ်လို့ဆုံးဖြတ်တယ်။နော်မက္ကာကိုလုသိကျင့်တယ်။ဘာလို့လဲဆိုတော့မက္ကာကတားအင်တာမကူပဲမက္ကာမျိုးသူမျိုးသားတွေကအီမန်ပိုင်းမှာလဲအင်တာန်ကောင်းတယ်။နောက်မက္ကာမျိုးသူမျိုးသားတွေကတားအတိကနော်ကိုရိုက်မျိုးနယ်ဝင်နေလည်းပဲအများကြီးရှိတယ်။နောက်မက္ကာမျိုးသူမျိုးသားတွေကတားအီလင်အယောတကွာအယောနော်တားအင်တန်ရှိတဲ့သူတွေပါတယ်။ဒီတော့ နော်ဒီကိစ္စမှာမကာမျိုးသူမျိုးသားတွေကဒါအနီးကဝန်းရံပြီးတော့ကိုင်ကြီးပေးနိုင်ကြလိမ့်မယ်။နောက်ထပ်ကမကာဖြစ်တဲ့အပေါ်မှာနော်ယဇီဒ်ရဲ့စစ်တပ်ကလည်းနော်ဆွတ်ဆက်ပြီးတော့လာတိုက်တာခိုက်တာနော်တီးချောင်းစီအောင်လုံးလုံးမရောက်။ဒီတော့ဒီခြေကုပ်ယူဖို့အခြေပြုဖို့တော့ဒါမကာမျိုးကအကောင်ဆုံးပဲဆိုပြီးတော့ဒါအဗ္ဒူလာမင်ဆူဘေတခင်ကအမြင်တယ်။ နော်ဟာဇတ်ဟူစိန်တက္ကင်အဒီအလ္လာဟ်တာလာအနုတခင်ကြတော့အဲ့ဒီမှာကြတော့ဟာဇတ်ဟူစိန်တခင်ကမက္ကာကိုမရွေးချယ်ဘူးမရွေးချယ်မဲနဲ့ဟာဇတ်ဟူစိန်တခင်ကအီရတ်ဘက်ကိုသွားမယ်ဆိုပြီးတော့ဆုံးဖြတ်။ဘာဖြစ်လို့လဲဆိုလို့ရှင်နော်ဟာဇတ်ဟူစိန်တခင်ကဆုံးဖြတ်ချက်မှာနော်ဒီလိုဆုံးဖြတ်ရတဲ့အကြောင်းရင်းနှစ်ခုရှိတယ်။တစ်ခုကဘာလဲဆိုလို့ရှင်အကေအခုနော်အခုယဇီဒ်ကအ मीर ဖြစ်ချင်းကိုအခုလက်မခံ ਉ ဆိုရင်ဒါယဇီဒ်ဘက်ကတိုက်ခိုက်မှုတွေနော်စပြီလာတော့မှာပဲ။ အရင်လိုလာတဲ့အခါကျရင်မက္ကာဆိုတာကလူနေထူထပ်တဲ့နေရာမက္ကာမှာတိုက်ခိုက်မှုဖြစ်ရင်ပုံပြီးတော့လူတွေထိခိုက်လိမ့်မယ်ပြည်သူတွေရဲ့အသက်အိုးအိမ်ပို့ဆုံရှုံအီရတ်ကျားတို့လည်းလူနေမထူထပ်ဒီတော့အီရတ်မှာတိုက်ခိုက်မှုဖြစ်ရင်ဒီတော့အသက်အိုးအိမ်တွေဆုံးရှုံးမှာမဟုတ်တော့ဒီတော့အသက်အိုးအိမ်ပြည်သူတွေရဲ့အသက်အိုးအိမ်ဆုံးရှုံးမှုနည်းတယ်နေရာကိုရွေးချယ်ရမယ်เนาะဒါအသက်သူဆိုင်တဲ့ခင်ရဲ့နံပါတ်၁အချက် နံပါတ်2ကဘာလဲဆိုတော့ဟာဒစ်တူစိုင်းတခင်အဒီဟာရမိုင်းလို့ခေါ်တဲ့မက္ကာမဒီနာအင်မတန်ထွတ်မြတ်တဲ့နေရာဖြစ်တယ်။เนาะအရင်တုန်းကြောက်လို့မို့လို့လေပဲဟာဒစ်ဥစမန်တခင်เนาะမိမိရဲ့နောက်ဆုံးအချိန်မှာဆော်ဘတ်လောက်ပြီးတော့ရှဟီးဒ်ဖြစ်ခံလိုက်တယ်။မဒီနာရွှေမြို့တော်မှာတူးချောင်းစီမဲ့ကြီးစာတော့လုံးဝအဖြစ်မှခံခဲ့။เนาะဟာဒစ်ဥစမန်တခင်နောက်ဆုံးအချိန်ကိုကြည်လိုက်ရင်ဟာဒစ်ဥစမန်တခင်ကိုဒီပုံကံသူတွေဝိုင်းလိုက်ကြ။เนาะဟာဒစ်ဥစမန်တခင်တစ်ချက် နော်အမိပေးလိုက်မယ်လူတွေအလုံးကိုတိုက်ကြဆိုရင်ဟာဇက်ဥစမန်တကင်အစ်စက်ကအလာဘီတိုက်ဖို့အစင်းသစ်ပဲသူပုံမှန်လည်းပဲဟာဇက်ဥစမန်တကင်အပါလေအကေတိုက်မယ်ဆိုလို့ရှိရင်မဒီနာမှာတွေးချောင်းစီမယ်မဒီနာဆိုတာအင်မတန်ထွတ်မြတ်တဲ့နေရာနော်ဒီထွတ်ချောင်းမလို့ဒီလိုထွတ်မြတ်တဲ့နေရာမှာဒါမဖြစ်တဲ့ဆိုရင်နောက်ဆုံးဟာဇက်ဥစမန်တကင်မိမိရဲ့အသက်ပေးဝှလိုက်တဲ့မဒီနာရဲ့ထွတ်မြတ်မှုကိုတော့ဘယ်နှမ်းမှအထီခိုက်မခံဘူးဒါကြောင့်ဒီမက္ကะမဒီနာအင်မတန်ထွတ်မြတ်တဲ့နေရာဖြစ်တဲ့အတွက်နော်ယစီစ်ရဲ့လူတွေလာပြီးတိုက်ခိုက်မယ်နော်တွေးချောင်းစီရ မေဆိုရင်ဒါလုံ म म းဝမဖြစ်တဲ့နော်ဒါတစ်ချက်နောက်တစ်ချက်ကဟာဒက်အလီတခင်းလို့ပုဂ္ဂိုလ်ကတမန်တော်ကိုတလောက်ချက်တာတမန်တော်ရေတမန်တော်လည်းဖြစ်တဲ့တမန်တော်ကိုတိုက်ချက်သူပုံမှန်လဲဘာဟာဒက်အလီတခင်းအာဂါမိမိနော်ခလီဖာဖြစ်လာတဲ့အခါမှာမိမိအုပ်ချုပ်ရန်တရားကို နော်စီဇင်ဆောင်ရွက်ဖို့ကူဖာကိုတွားလိုက်တယ်။ကူဖာကိုတော့အဥရှုတ်ရုံဆိုင်တဲ့မျိုးရွေးချယ်လိုက်။ဘာဖြစ်လို့လဲဆိုရင်မဒီနာဆိုတော့ထွံ့မြတဲ့မျိုး။နော်ဒီမှာအဥရှုတ်ရေးကိုလုပ်နေမယ်ဆိုရင်ဒီမှာပြဿနာပေါင်းစုံတက်နေလိမ့်။နော်ဒီတော့ထွံ့မြတဲ့မျိုးကပြဿနာဖြေနေတာမကအောင်ဒီတော့ဟာဇက်အလီတခင်ဟာနော်ဒီထွံ့မြတဲ့မျိုးကိုအထူးခိုင်မခံခြင်းလို့နော်တမရမျာကြီးဆလောဆမ်ရှိရမဒီနာမျိုးကိုစွန့်ပြီးတော့ဟာဇက်အလီတခင်ကူဖာကိုတွားလိုက်တယ်။နော်ဒီအချက်တီကိုကြည်ပြီးတော့ဟာဇက်တူစိန်တခင်ကလည်းရင်းထဲမှာ လေဆိုတော့မကမတိနာဝေထွံ့မြမှုတို့နည်းနည်းမှအထူးအခံမခံနိုင်ဘူးအဲ့ဒီအတွက်ကြောင့်မို့လို့တိတော့ရဇီဒ်ကိုတားဆီးဖို့အတွက်ကိစ္စကိုတော့မင်းနီယာကိုခြေကုပ်ယူလဲဆိုရင်ဒါအကောင်ဆောင်တာအီရက်ပဲ။နောက်ကူဖာမှာတော်ပြီးတော့ခြေကုပ်ယူမယ်။ကူဖာမှာတောပြီးတော့အခြေပြုပြီးတော့စူးစမ်းမယ်။ဒါဟာသုဆေန်ရာဒီယ္လာဟူတာလာအနုတခင်ဆုံးဖြတ်ချက်ဖြစ်တဲ့။ ဟာဟာဒစ်ဟุစိုင်းတခင်ဟာဒစ်အဗ္ဒူလာဘီဆူဘေတခင်ကိုဒီလိုတော်မှာပြ ओ, ောခဲ့တည်တယ်တဲ့အကေွင့်နော်ငါတနည်းမှာငါအသက်ခံလိုက်ရမယ်ဆိုရင်အဲ့ဒီလိုအသက်ခံလိုက်ရတာကိုငါနှိမ့်သက်တယ်တူပေမဲ့လည်းပဲနော်ငါ၆အင်မတန်ထွတ်မြတ်တဲ့ဒီမက္ကะမဒီနာမှာနော်မက္ကะမဒီနာရဲ့ထွတ်မြတ်မှုတွေအထူးခိုက်ခံရမှာ ဒီမက္ကະမဒီနာရဲ့မြကြီးအပေါ်မှာဘီရဒဗီဖြစ်မှာအရာဒီကိုတော့ငါနည်းနည်းမှာတော့ငါအဖြစ်မှခနိုင်ဘူးနည်းနည်းမှာငါမခမ်းစားနိုင်ဘူးအဲ့ဒီလိုဟာဇဒူဆိုင်းသီအလာဟုတာလာအနုတခင်အမေးရှိခဲ့တယ်ဒီကနေပါတိရလဲဆိုတော့ဟာဇဒူဟုစိုင်းတခင်ဟာတော့အကေအီရာဘက်ကိုတွားလိုက်ရင်မိမိအသက်အဋ္ဌအန်တရရရှိနိုင်တယ်ဆိုတော့ဟာဇဒူဆိုင်းသီတခင်ကောင်းကောင်းတည်တယ်သူပုံမဲလဲဘာဟာဇဒူဆိုင်းသီတခင်ရွေးချေခဲ့တဲ့ဒီလန်ကိုတော့ထုံမြတ်တဲ့ဒီနေမီဒီကိုအထူးခိုက်မခံခြင်းနဲ့အတော့ 리즈아เต메이세니낭먀ခင်먀နောက်တစ်ခါမှပြန်ကြည့်တဲ့အခါကျတော့အဲ့ဒီခေတ်အခါမှာတချို့ဆွာဘာကြီးတွေရှိတယ်တာဘီကြီးတွေရှိတယ်သူတို့တွေဟာရဇီစီမာဘယ်လုလိုက်ကြတယ်ဒါတော့သူတို့ဘဘအတွက်ကြောင့်ဘယ်လုလိုက်တာလဲရဇီသာနော်ဒီအမီဖြစ်ဖို့ခလီဖာဖြစ်ဖို့ထိုက်တန်တဲ့သူမဟုတ်ပေမဲ့သူတို့ဘလုလိုက်တာဘာအတွက်ကြောင့်လဲဒါနဲ့ပတ်သက်ပြီးပြန်ကြည့်တဲ့အခါကျတော့ဟိုမေဘင်အဗ္ဒူရ်ရဟ်မန်ဆိုရဲပုဂူကရဝိုက်လို့တဲ နော်အဲ့ဒီအချိန်ခါကဆွာဘာကြီးတစ်ပါးကယဇီဒ်ဆီမှာပဲလှုပ်လိုက်တော့အဲ့ဒီဆွာဘာကသူသွားပြီးတော့မီးတယ်ဘာတွတ်ပါလေလှုပ်လိုက်တာလေဒီတော့ဒီဆွာဘာကပြန်ပြီးအပြစ်ပေးတယ်နော်ငါကောင်းကောင်းသိတယ်ယဇီဒ်ကဒီအွမ်မတ်မှာနော်ဟိုအဆင့်အားဖြစ်နော် तू 啊မြင့်နေတယ် तू မဟုတ်ခလီဖာဖြစ်ဖို့အတွက်ဒီတိုင်းမဲ့သူ့ရဲ့အီလင်အယောသူ့ရဲ့ နော်ခမတ်အရာတော့သူကအများကြီးနော်နှိမ့်သေးတယ်သူ့ထက်မြင့်နေတဲ့သူတွေအများကြီးထက်ရှိသေးတယ်သူမူမယ်လည်းပဲအလိုက်ကစံငါဒီအတွက်ငါသူစီမှာပဲလုလိုက်တယ်။ဘာဖြစ်လို့လဲဆိုတော့ငါမွတ်ဆလမန်နေနော်တယောက်နဲ့တယောက်အချင်းနေများပြီးတော့နော်သီးချောင်စီမှာနော်ညီညွမှုတွေပြုတ်ကွေးမှာကိုငါမလိုလားတဲ့အတွက်ငါပဲလုလိုက်တာဆိုပြီးတော့တိဆွာပါကြီးကပြန်ပြီးတော့ဖြေခဲ့။နော်ဒီတိုင်းပဲနောက်တစ်ခါမှာ နော်ဟာဒတ်အဗ္ဒူလာ်ဘင်အဗ္ဗာစ်ရာဒီအလာဟူတာလာအန်နိုတခင်ရလေပဲယဇီစီမဘတ်လုလိုက်နော်ဒီတော့ယဇီဒ်ကနော်ကိုစလေရီအဗ္ဒူလာ်ဘင်အဗ္ဗာစ်တခင်စီကိုယောက်လာတယ်ယောက်လာပြီးတော့သူတို့နော်ဒီလိုလိုပဲယဇီစီမဘတ်လုဖို့ကြိစားပျိုးတော့နော်အဗ္ဒူလာ်ဘင်အဗ္ဗာစ်တခင်ကဘာပြံပြောလဲဆိုတော့အလဟ်ရေကက်ဆမ်မူအဝီယာကလည်းပဲတူးရင်ခလီဖာတွေထပ်သူမသားခဲ့ဘူး နော်သူရင်အုပ်ချုပ်ခဲ့တဲ့ခလီဖာကြီးတွေထပ်သူမတာခဲ့တယ်လို့မျိုးတော့မွာဝီယာရဲ့နောက်ပိုင်းမှာလာမယ်သူอะလည်းပဲမွာဝီယာထပ်သာဘူးမရှိဘူးမွာဝီယာတခေတ္တသူပြစ်ဘူးမရှိဘူးနော်ဘလို့မစိုးတဲ့ဒါရဇီဒ်ကနော်အမိရင်မွာဝီယာရဲ့တားဖြစ်တယ် နော်မျိုးရိုးခံတဲ့ကောင်းကောင်းကနေလာတဲ့သူတယောက်ဖြစ်တဲ့အတွ့ကြောင့်မို့လို့ဂန်တီအချက်ကိုထောက်ရှုပြီးအွမ်မတ်ကိုအကွယ်ပေးဖြစ်မှမလိုလားဘူးအဲ့ဒီအတွ့ကြောင့်မို့လို့ငါသူစီမဘတ်လှုပ်လိုက်ပါတော့မယ်ဆိုပြီးတော့ဟာဇတ်အဗ္ဒူလာဘင်အဗ္ဗာစ်ရာဒီအလာဟူတာလာအန်နုတခေငါအဲ့ဒီလိုအမိတ်ရှိပြီးတော့ဘတ်လှုပ်လိုက်တယ်။နောက်တစ်ဖက်မှာဟာဇတ်အဗ္ဒူလာဘင်အိုမာရာဒီအလာဟူတာလာအန်နုတခေငါနော်အဗ္ဒူလာဘင်အိုမာတခေငါလည်းပဲနော်ဒီလိုသူဆုံးဖြတ်လိုက်တယ် အကဲယူလူအများစုကယဇီစီမဘယ်လုပ်နေပြီဆိုရင်တော့ငါလည်းပဲလှုပ်လိုက်မယ်အဲ့လိုနဲ့ယဇီစီမဘယ်လုပ်တဲ့သူတွေရတော့တင်းရေချာတူတော့တူလာနော်ဘာကြောက်လဲဆိုတော့ယဇီကသူကနေဟာတိုင်းမှာအမှုနီးနေမရရင်အချမ်းနီးနေပဲ ဒီလိုသူယူနေတာဆိုတော့တော့တိုးလာတော့ဒီအချိန်၄ကိုကြိပ်ပြီးဟ अब्दुल्लाह बिन उमर တကဲယလေဘဲတော့ ummat ကညင်းညို့မှုစူးစီးမှုဖြစ်စေခြင်းနဲ့ရည်ရွယ်ချက်နဲ့ဘဲရည်သီဆီမဘတ်လုပလိုက်တယ်ဆိုတော့ကဒီစွာပါကြီးတွေရည်သီဆီမဘတ်လုခဲ့တာမှန်တယ်ဒါပေမဲ့တည်ကြတဲ့အချက်တစ်ခုကဘာလဲသူတို့ နော်လူလာမှုနဲ့တို့ဘက်လုတ်ခဲ့တာမဟုတ်ဘူးတို့နော်ခုရှိနဲ့ပြပြရွှေရွှေနဲ့လုတ်ခဲ့ကြတာတော့တရောင်းမှာမဟုတ်အားလုံးကလည်းပဲနော်အချင်းဤတစ်ခုထောက်ရှုပြီးနော်ဘက်လုတ်ခဲ့ရခြင်းပဲဖြစ်တယ်ဆိုတာသိရတယ်နောက်တစ်ဖက်မှာဟာသဒုသိန်းတခင်အခုမကမာနေနေတယ် နော်ရှာမလတ်အစအလောက်ခရေကမကာဝရောက်သွားတယ်တောက်လျှောက်မကာမှာပဲရှိအဲ့ဒီအချိန်မှဟူကူဖာနေစာရီလဲခဏခဏလာတလို့နော်ကူဖာနေကိုယ်စလဲအဖွဲဒီလဲတဖွဲပြီးတဖွဲလာတယ်နော်သူတို့ဟာဇတ်ဦးစိန်တခင်ကိုနော်အမြဲတမ်းဒီလိုပဲစာထဲမှာလဲဒီလိုပဲကိုတိုင်းလာတဲ့အခါမှာလဲတာပဲပြောတယ်ကျွန်တော်တို့တွေဟာဇတ်ဦးစိန်တခင်စီမကိုစောင့်နေတယ်ဟာဇတ်ဦးစိန်တခင်စီမပဲဘယ်တုန်းချင်းလဲနော်ကူဖာမှာအနည်းဆုံးလူသသိန်းရာဟာဇတ်ဦးစိန်တခင်စီကိုဝန်းရံမှုအစင်သည့်အနေထားမှာရှိနေတယ် ကူဖာကလူတွေကဟာဒစ်ထူစိန်တခင်ပေါ်မှာဘလောက်တစ္စာရှိလေဆိုရင်ရဇီဒ်ဘကခန့်ထားတဲ့အုပ်ချုပ်ရေးမှုဖြစ်တဲ့နိုမန်ဘင်ဘရှိရရဒီအလာဟူတအားလာအနုတခင်တော့ဒီစွာဘာရဲ့အနောက်မှာပါနော်နမာစီဂျုံမာဂျုံမာနမတ်ကိုမဖက်ကြတော့ဘူးဟာဒစ်ထူစိန်တခင်ဘဲအလုံးဆောင်းဆိုင်နေကြတယ်နော်အဲ့တော့ဟာဒစ်ထူစိန်တခင်ဘဲအလုံးကောင်းဆောင်ဖြစ်နေတင်းဖို့လူလာနေကြနော်ဒါကိုဆက်တိုက်ဟာဒစ်ထူစိန်တခင်စီကိုစာရင်နဲ့ရောလူကိုယ်တိုင်ရောအဲ့ဒီလိုလာပြီးတော့အကြောင်းကြားနေတယ် အဲ့ဒီလိုနဲ့အခုတော့တဖြည်းဖြည်းမကာမာဟာဇတ်ဦးစိန်တခင်နီလာတာရှာဘန်ရမဇန်ရှဝလ်ဇူလ်ကေဒါဇူလ်ဟိဂျာဟတ်ကာလာပြီးတဲ့အချိန်ကိုအခုရောက်လာပြီးဖြစ်ဒီတော့ဟာဇတ်ဦးစိန်တခင်ကလည်းရှေ့အတွက်အဆုံးဖြတ်ချက်တခုချတော့တေယျအဗ္ဒူလာဘင်ဆူဘေတခင်နဲ့တွေ့တော့အဗ္ဒူလာဘင်ဆူဘေတခင်ကမေးတယ်နော်ဟူစိန်နော်ရှစ်ဆက်ပြီးဘယ်လိုသွားအဲ့ဒီအခါဟာဇတ်ဦးစိန်တခင်ကနော်ကျွန်တော်တို့ဒီလိုဆုံးဖြတ်လိုက်ပြီးကျွန်တော်အီရတ်ဘက်ကိုသွားမယ် နော်အဲ့ဒီအခါအဗ္ဒူလာဘင်ဆူဘေတ်ကခင်ကနော်ဟာဇက်ဦးစိန်ကခင်ကိုပြောတယ်ဘာဖြစ်လို့အဲ့ဒီဘက်ကိုတွားမလဲနော်အဲ့ဒီကလူတွေကအသိရဲ့ဖခင်ကိုလည်းပဲတတ်ခဲ့နော်အသိရဲ့အကူဘက်ကနေလည်းသူတို့မရက်တီပေးကဝုံမေယံက ဒီတော့ဟာဇတ်ဟุစိန်တခင်အဘဘပြန်အပြေ आ, းပြေးလဲဆိုရင်ကျွန်တော်အဲ့ဒီလိုသွားရေးနေကျွန်တော်အသက်ခံလိုက်ရတဲ့ရှေးဖြစ်တာကိုကျွန်တော်ပုံနှစ်တတ်တယ်ဒါမဲ့ကျွန်တော်ဒီမှာနေနေပြီးတော့ကျွန်တော်ကြောက်အင်မတန်ထွံ့မြတ်တဲ့နေမီဒီမှာနော်ဘေးအသည်ဘီဖြစ်မှာဒီနေမီတွေထိခိုက်မှာတော့ကျွန်တော်နည်းနည်းမှမလူလားဘူးဆိုပြီးတော့ဟာဇတ်ဟุစိန်တခင်အရင်လိုပြန်ပြီးအပြေးပြေးခဲ့တယ်အဲ့ဒီလိုနဲ့ဟာဇတ်ဟุစိန်တခင်ကနော်ကူဖာကိုသွားဖို့လုံးဝဆုံးဖြတ်ပြီးသွားပြီ น้องลงวัดตาซုံးเพช็จคันๆมามาฉบี้ตัวไปโดยปกติแล้วเว้ยเนาะอกูอ่ะเนาะสารีลาเรกุฟากูซิเลอพเผยลาเรดีอ่ะนี่รอติยะเรโหว่าหลูเรียตลอดหลูหลอลัลๆในส่องนี่แหละ သူ့တွင်မှာဒါဟုပူပြီးတိတိကျကျခိုင်ခိုင်မာမာစိတ်ချတဲ့အနေဒါပြတ်သွားအောင်ဟာဒတ်ထိုစိန်တခင်အဒီလိုဆုံးဖြတ်လိုက်တဲ့မိမိရဲ့ညီကိုဝင်းခွဲတော်တဲ့မု슬လင်ဘင်အကီလ်လို့ခေါ်တယ်။နောက်ဟာဒတ်ထိုစိန်တခင်ရဲ့ညီကိုဝင်းခွဲတော်တယ်။ဘာလို့လဲဆိုရင်ဒါအကီလ်ရဇီအလာဟူတာလာအနုတခင်အအကီလ်ရဒီအလာဟူတာလာအနုတခင်ဟာနောက်အဘူတာလီဘ်ကေတာဖြစ်တဲ့ဟာဒတ်အလီနဲ့ညီကိုဖြစ်တဲ့ဒီတော့မု슬လင်ဘင်အကီလ်ကိုဟာဒတ်ထိုစိန်တခင်အကူဖာကိုရှီပြေးဖြစ်နေဆီလုလိုက်တယ်။အဲဒီလိုနဲ့မု슬လင်ဘင်အကီလ်က နော်ကူဖာကိုဟာဒတ်ဦးစင်ကတခင်ရဲ့ရှီပီးအနေနဲ့ရောက်လာရောက်လာပြီးမှတဲလဲဆိုတော့ကူဖာမှာနော်အင်တမတ်ကကိုပဲစိတ်တဘောကောင်းတဲ့တကယ့်မုခလစ်တစ်ယောက်ရှိတယ်သူ့ရဲ့နာမည်ဟာနီဘင်အိုရိုဝါလူခေါ်တယ်သူ့ရဲ့အိမ်မှာမု슬လင်မု슬လင်ဘင်အကီလာနော်တဲရအရင်လုံးနဲ့မု슬လင်ဘင်အကီလရောက်လာတော့လေပဲကူဖာသားတွေအတအုစုပြီးတအုစုတအုစုပြီးတအုစု နော်လာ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 ပြီးတော့မွ슬လင်အကီလ်ကိုတွေ့တယ်။နော်လာပြီးတော့သူတို့တွေ့တယ်သူတို့ဒီတိုင်းပဲပြောတယ်ဟာဒတ်ဦးစိန်တခင်ကိုဆောက်နေတယ်ဟာဒတ်ဦးစိန်တခင်ကိုမြ мян မြန်လာခိုင်းပါတော့တော်တော်သူတို့ဘလောက်တောင်းလဲဆိုရင်ဟာဒတ်ဦးစိန်တခင်လာမအောင်လူလာလူအန့်ကြည့်လို့နော်သူတို့အချူအနေနဲ့ဟာဒတ်ဦးစိန်တခင်စီမာဘက်လုတာအချူအနေနဲ့မွ슬လင်အကီလ်စီမာလာဝီဘက်လုလိုက်တာရပိုင်းအတွင်းလူပေါင်း10,000လောက်လာပြီးမွ슬လင်အကီလ်စီမာလာဘက်လုလိုက်ကြတယ် အလီလုံးနဲ့မု슬လင်အကီလ်ကလည်းဒီအခြေအနေတွေကိုတွေးပြီးတော့တော်တော်လေးအားရနောက်တစ်ခါမှာ Nouman bin Bashir ဒါက Kufa ရဲ့လက်ရှိအုပ်ချုပ်ရေးမှုဒါကတော့တူရ်ရစစ်ကငူရဲက အမီရမောဝါဝရာတခင်လက်ထက်ကလေးအုတ်ချုပ်ရေမူတရဇီတက်လာပြီးတော့လေရဇီစ်ကေနော်အုတ်ချုပ်ရေမူအဖြစ်နဲ့ဆက်ပြီးခံချင်းခံထားရတယ်သူပေါ့စွာပါပဲဒီတော့ဒီနိုမန်ဘင်ဘရှိရရဒီအလာဟူတာလာနုတခင်ရလေမွ슬ီမင်အကီလလာရာတွေ့တယ်မွ슬ီမင်အကီလနဲ့လူတွေတွေ့ဆုံနေတာတွေ့တယ်ဒါမှသူဘာမှတော့သူဘက်ကနေမတားဘူးဘာဖြစ်လဲဆိုတော့မွ슬ီမင်အကီလချင်းကလေဒီလိုပဲနော်လူတွေနဲ့တွေ့နေတဲ့လူတွေအနေထားကိုသူလာပြီးတော့ကြည်တာပဲရှိတာဟိုရဇီစ်ကိုအတိုက်ခံလို့ပေါ့နော်ရဇီစ်ကိုပုံကမ်းမှုစရဲစီးယုံနေတာလှုပ်ရှား ira ပါတခုမှမရှိဘူးဟာသတူစိန်တခဲကလေဒီတိုင်းပဲလာမယ်နော်ဟာသတူစိန်တခဲကလေဒီမှာလာပြီးရဇီဒ်ကိုနော်သူချက်ချင်းဖြုတ်ချဘူး ቹ စားဘူးဒီလိုမျိုးတွေတော့မရှိဘူးငိမ့်ငိမ့်ချက်ချက်နဲ့ပဲဒီကိစ္စကိုဆောင်းရက်တွားဘူးပဲရှိတာဒါတို့ဒီအနေဌာအိုနိုမန်ဘင်ဘရှိရဒီအလာဟူတာလာအန်တခဲတဘောပေါ့တော့နော်သူဒီမွတ်စလင်ဘင်အကီလ်လူတွေ ਨੇ တွစ်တာပါတာတခုမှာသူမတားဘူးအဲ့ဒီအခြေအနေမှာနော်ဒီမွတ်စလင်ဘင်အကီလ်ကလေဒီအခြေအနေကိုသူတော်တော်အားရ တော်တော်အာရပြီတော့သူဟာတဲ့သူစိန်တခင်စီကိုနော်သူစလှမ်းပို့လိုက်တယ်နော်ဘာစမ်းမှာဘာရေးလိုက်လဲဆိုတော့နော်ကူဖာမှာရှိတဲ့သူတွေအားလုံးဟာအသိဘကန်နေရက်တီဘူးအစင်းသေးပဲအသိတီစာကိုရတာနေအသိနော်မကားနေကူဖာကိုထွက်လာဘူးလောက်လိုက်ပါတော့ဆိုပြီးတော့စာမှာအဲ့ဒီလောက်ပဲရေးပြီးတော့ပို့လိုက်အဲ့ဒီလိုနေအခုစာလဲဟာတဲ့သူစိန်တခင်စီကိုသွားနေပြီမွ슬ီမင်အကီလ်ကတော့တာကူဖာမှာပဲဂျန်ခဲ့တယ် နော်အရင်အချိန်မှာပဲယုဒိယအချိန်တွေတခုကပြောင်းလဲမှုဖြစ်သွားတယ်နော်အချိန်တွေတခုကဘလို့ပြောင်းလဲမှုဖြစ်သွားလဲဆိုတော့ယဇိဒ်စီယိုဒီသရေနေရောက်သွားတော့ယဇိဒ်က နော်ဒီကူဖာရဲ့အုပ်ချုပ်ရေးမှူးနိုမန်ဘင်ဘရှိရ်ကတမိုစလင်ဘင်အကီလ်ကိုလှူပိထားတယ်နိုဘန်ဘင်ဘရှိရ်ကဒါနော်ကင်တွေမှုပြိုပြောင်းနေဆိုပြီးတော့ချက်ချင်းနိုမန်ဘင်ဘရှိရ်ကိုဖြုတ်လိုက်ဖြုတ်ပြီးတော့သူ့ရဲ့နေရာမှာအီဗင်နီဇီယာဆိုတဲ့သူကိုဟိုထားလိုက်တယ်နော်အီဗင်နီဇီယာဆိုတဲ့နာမည်အပြည့်စုံကတော့ဥဘေယ္ဒူလာအီဗင်နီဇီယာ အရိဥဘေဒူလာအစ်ဗ်နီဇီယတ်ကိုထားလိုက်တယ်။နော်အရိအချိန်ဥဘေဒူလာအစ်ဗ်နီဇီယတ်ကသူကဘသရာမှာနော်သူကကူဖာမှာခန့်လိုက်ပြီဆိုတော့တရင်နဲ့ကြောသူချက်ချင်းပဲအပြေးအလွှားသူကူဖာကိုရောက်လာတယ်။နော်အဲ့လိုနဲ့သူကူဖာကိုရောက်လာတာနဲ့သူစပြီးတော့အကြီးအကျယ်နော်သူဟိုအကြမ်းပန်းတန်ကြီးစလှုပ်ပါလေရော။ တော့သူအရင်ဆုံးပါလို့လဲဆိုတော့မွ슬လင်အကီလ်ကိုသူလိုက်ရှာနော်လိုက်ရှာတော့မွ슬လင်အကီလ်ဘယ်မှာလဲဆိုတော့သူသတင်းမရအောင်နော်သူဘယ်မှာဒီဟာနီဘင်အိုရဝရဲ့အိမ်မှာတေးတယ်ဆိုတော့သူသိတော့ဟာနီဘင်အိုရဝအိမ်ကိုခေါ်မိတယ်ဟာနီဘင်အိုရဝလေလုံးဝဟိုသူမသိဘူးပဲပြောတော့ဟာမီဟာနီဘင်အိုရဝကိုနော်ဒါမပြောရမလားနော်မွ슬လင်အကီလ်ဘယ်မှာရှိနေလဲဆိုတော့ဒါနော်ဖောက်ထုတ်ထားတယ်အဲ့ဒီလိုဆွဆွဲချက်တယ်နော်အီဗနီဆီယတ်ကအခန်းတခန်းမှာလှောင်ပိတ်ပလိုက်တယ် နော်အဲ့ဒါကူမု슬လမင်အကီလ်ကြရင်4မု슬လမင်အကီလ်လက်တောဆိုင်မကောင်းဖြစ်တယ်။နော်၅၆ရဲ့အင်ရှင်ရတော့ဒုက္ခရောက်။အဲ့ဒီလိုနဲ့မု슬လမင်အကီလ်ကဘာလိုလဲ။နော်ဒီအီဗနီဇီယားနဲ့ထိတ်တိုက်တွေ့မယ်ဆိုပြီးတော့နော်မု슬လမင်အကီလ်သွားရော။မု슬လမင်အကီလ်အရင်လူသွားတော့ နော်မု슬လင် बिन အကီလ်ရဲ့ဘီနာမကူဖာတာ၄000လောက်ကချက်ချင်းပဲရောက်လာတယ်။ရောက်လာပြီးကျွန်တော်တို့လည်းပဲဝန်းရံပြီးတွားမယ်။နော်အီဗနီဇီယတ်ကိုတွားပြီးပြမယ်။နော်ကျွန်တော်တို့ကဟာဒက်ဦးစိန်တခင်ဘတ်မှာဘာလို့ရှိလဲဆိုတော့အဲ့ဒီလိုနဲ့မု슬လင် बिन အကီလ်ကလည်းအာတော်တော်တော်ကောင်းတာပဲပေါ့။အဲ့ဒီလိုနဲ့ဂူဖာတာအယောက်၄000လောက်ဝန်းရံပြီးတွားရင်တွားရင်တွားရင်နဲ့ သောမု슬လင်အကီလ်အရီလိုအိုင်နဲ့ထွက်လာပြီဆိုတာလဲကြောင်းအစ်ဗ်နီဇီယတ်ကနည်းနည်းတော့တုံ့သွားတယ်လန့်သွားတယ်။ဟောဒီလောက်အင်အားရှိနေပါလား။ဂူဖာမျိုးသားတွေဒီလောက်သူပါမှရှိနေပါလား။အဲဒီလိုနဲ့မု슬လင်ဘင်အကီလ်ကအစ်ဗ်နီဇီယတ်သွားနေတယ်။ဒါပေမဲ့သွားနေတဲ့လမ်းမှာပဲဂူဖာသားတွေကသူရဲ့ဇာတိပြလာတာပေါ့နော်။ဟောအဲ့ဒီတဲမှာလမ်းသွားရင်းသွားရင်းနဲ့အယောက်၄၀လောက်ကဟာကျွန်တော်တို့တော့ဒီကိစ္စမှာနော်ကျွန်တော်တို့ဆက်ပြီးတော့ဝင်းမပါတော့ဘူး။ ဘာရှိလို့လဲဆိုတော့ကျွန်တော်တို့သူတိုက်ခိုက်မှုတွေဖြစ်တာမလို့လားသူတို့ပြောင်းနောက်ဆုတ်သွားလဲပီတရခံနောက်ထပ်အယောက်30လောက်လဲဟာကျွန်တော်တို့ကလည်းနော်ဒီအီဗနီဇီယတ်ကအရန်ချမ်းတန်းနိုင်တယ်သူတို့သူနော်အီဗနီဆူရဝါဆက်ဆန်လိုက်မယ်နော်ဒီတော့ဒီအခြေအနေတွေဖြစ်မှာစိုးရိမ်နေစားသဖြစ်နေနောက်ဆုတ်သွားလိုက်တဲ့အဲ့ဒီလိုနဲ့ဟိုး40ဆုတ်ဒီကနေ30ဆုတ်ဒီကနေနော်60ဆုတ်အဲ့ဒီလိုနဲ့မွတ်စလင်အကီလ်စားထွက်လာတော့ကနော်ဝုံးရံနေတဲ့အယောက်4000ကတဲ့မွတ်စလင်အကီလ်အီဗနီဇီယတ်ရဲ့အရှိလဲရော အဲ့ဒီအယောက်4000ကနေအယောက်550ပဲကျန်တော့တယ်အဲ့ဒီလိုねအီဗနီဇီယတ်ကမွ슬ီမင်အကီလ်ကိုတိုက်ခဲ့ပါလေရောမွ슬ီမင်အကီလ်ကိုဖမ်းပြီးချိုးစားဟုသူ့ရဲ့စစ်တပ်တွေကိုအမိတ်ပေးပြီးတော့မွ슬ီမင်အကီလ်ကနော်သူညှာတွင်ကြီးအဲ့ဒီအချိန်ကလည်းဖြစ်တာညကြီးညကြီးမွ슬ီမင်အကီလ်လည်းတော်တော်တန်ရတန်ချက်တွေရထွားတယ်ရပြီးတော့အဲ့ဒီညဘတ်ကြီးမွ슬ီမင်အကီလ်နော်ဒီကနေပြီးတော့ထွက်ပြေးဖို့ကူဖာကနေထွက်ဖို့သူချိုးစား ဒါမဲ့ဘလောက်အချိန်နေဆိုးရခဲ့လဲဆိုရင်ညဖြစ်တာတကြောင်နောက်ဆုံးမု슬လမင်အကီလ်နာမှာတယောက်ဝတ်မချန်တော့မု슬လမင်အကီလ်အတွာနော်ကူဖာနီးဘလုံမြို့ပြင်ကိုထွက်ရမလဲမိဖို့တောင်လူရှာမတွေ့တော့ဘူးအဲ့လိုအနေထားဖြစ်သွားတယ်။နော်နောက်ဆုံးမု슬လမင်အကီလ်နော်လမ်းနေလဲမကြည့်တော့နော်နောက်ဆုံးသွားတာသွားရတဲ့မြို့ပြကိုမရောက်တော့ဘူး။အဲ့လိုနဲ့ဒီမှာဒန်ဒန်ချက်တွေလဲဖြစ်နေတဲ့ဘိုက်ကလည်းအင်မတန်စာတော့အဲ့ဒီအချိန်အမျိုးသမီးတစ်ယောက် ਨੇ တွေ့တယ်။နော်အဲ့ဒီအမျိုးသမီးတစ်ယောက်ကမု슬လမင်အကီလ်ကိုတွေ့ပြီးတော့တန်းလာပြီးတော့သူက ตุไอ้มาขอไล่တယ်เนาะအဲ့ဒီလို့ねဒီအမျိ ए ए ုးသမီးကလည်း widetilde တည်တယ်ဒါ Muslimin Aqil ဆိုတာเนาะအဲ့ဒီလို့ねဒီ Muslimin Aqil ကဒီအမျိုးသမီးအိမ်မာเนาะခဏเนาะအဲ့ဒီညတောက်ခဏနေလိုက်တယ်ဒီတော့ Muslimin Aqil က UHC ကလည်းပဲကူဖာနေအမြန်အပြင်းထွက်မှာ နော်အ мян အပြင်းထွက်မယ်အပြင်းထွက်ပြီးသွားရင်နော်ဟာသ်တူစိန်တခင်ကိုအကလာဖို့စာပို့ထားရတယ်။အခုနောက်တော့အောင်အ мян ပို့ရမယ်။နှုတ်စိန်ကိုတိုင်တွားလိုက်တော့မယ်။ဟာသ်တူစိန်တခင်ကိုမလာဖို့အတွက်မွတ်စလင်အကီလ်ရရဲ့ချက်ကလက်တအပဲ။ဒါပေမဲ့ဒီမှာအခြေအနေတစ်ခုဟာဘာဖြစ်သွားလဲဆိုတော့အဲ့ဒီအမျိုးသမီးစီမှာตาတစ်ယောက်ရှိတယ်။နော်အဲ့ဒီตาကနော်အဲ့ဒီตาကနော်ဒီဒီအမျိုးသမီးဒီမွတ်စလင်အကီလ်ကိုအိမ်မခနာခေါ်ထားရတဲ့ဒီအမျိုးသမီးရဲ့ตาက ဒီအဗ္ဒူလာဘင်ဆီယတ်ကစစ်တပ်ထဲအချီးပိုင်းတောင်နဲ့တငငချင်းသွားဖြစ်နေတယ်။နော်အဲ့ဒီလိုနဲ့ဒီအမျိုးသူကြီးရဲ့တာကသွားပြီးတရင်ပြလိုက်တယ်။မွ슬လင်အကီလ်ကငါတို့အိမ်မှာရှိနေတယ်။တရင်နဲ့သူပြေးလိုက်တော့အဗ္ဒူလာဘင်ဆီယတ်ကနော်ချက်ချင်းပဲနော်မွ슬လင်အကီလ်ကိုတဘူအမိတ်ပြေးလိုက်တယ်။နော်မွ슬လင်အကီလ်ကိုတဘူအမိတ်ပြေးပြီးတော့မွ슬လင်အကီလ်ကိုနော်ရှေးရှစသတ်ပြီးတဲ့အပြင်နော်ဒီမွ슬လင်အကီလ်ရဲ့ Laash ကိုခေါမှုဘွားနေဟူအောက်ကို ချချခိုင်နေเนาะနောက်ဆုံးမွတ်စလင်အကီလ်ကိုเนาะကူဖာဆောက်တဲ့အချိန်မှာเนาะဧခန်ခဲ့တဲ့အိမ်မာတဲခိုင်ခဲ့တဲ့ဟာနီဘင်အိုရဝါကိုပါအီမနီစီယတ်ကတခါတယ်တတ်ဘူးအမိတ်ပေးလိုက်တယ်